မင်္ဂလာပါကျွန်တော်ထက်မြတ်ပါမိတ်ဆွေဖြစ်နိုင်တဲ့နဲ့ရန်သူမလောက်ပါနဲ့ကင်းပြင်းနေရှိတဲ့နေရာမှာတောင်းရင်ကြတော့ဂျုံရဲ့အားလေးညှဝေချင်ပါတယ်တစ်တပင်ကုန်းဆိုတဲ့စကန်တစ်ခုမှာကျွန်တော်ကစစ်ကြောင်းနဲ့စစ်ကြောင်းမှုရဲ့ကိုရီးယားရှိပေါ့စားပေါ့အဲ့ဒီမှာစားရေးတောက်ရေးရန်ခက်ခဲခဲ့တဲ့အချိန်တွေပါကျွန်တော်ဈေးဝယ်စားစရာဈေးဆိုင်မရှိဘူးရွာမရှိဘူးတနေ့တနေ့စကန်ထဲကဘူးတီတီတီလေးတွေကြီးလာမဲ့အချိန်ကိုတရေတမားများနဲ့မျောလေးရတယ်ပွားပြစကန်မှာရိတ်ခါပုံထားပေမဲ့ကျွန်တော်တို့တက်ကပုံမလာမှုတွေကြောင့်ကျွန်တော်တို့လှုပ်ရှားစစ်ကြောင်းဟာတခြားစကန်ကနေရိတ်ခါထုတ်စားရပါတယ်ပိုင်းနဲ့669ဆိုတဲ့ viewer စခန်းကုန်းကိုနေ့တစ်ပိုင်းလောက်လမ်းလျှောက်ပြီးလူနဲ့ပဲရိတ်ခါထမ်းရပါတယ်။အဝေးကြီးတွားထုတ်ရလို့ရိတ်ခါတွေကကောင်းလားဆိုတော့လေစားမကုန်တဲ့အဟောင်းတွေပါပဲ။စားရတဲ့ဆန်နဲ့ကလေးပဲဆိုတာလေပို့ထိုးထားတာများရေဆေးလိုက်ရင်တဝက်လောက်ရေထဲပါသွားရော။အဲ့ဒါတွေစားလို့ဘာအဟာရတက်မှမရဘူး။ငတ်တာမှတော်တော်ကိုငတ်ကြတာ။ဒါပေမဲ့လည်းတွားထုတ်စားရတာပါပဲ။ဒါဖြင့်ရှိကနေသွားတဲ့သူတွေဟာဖြစ်တယ်လို့နေခဲ့တော့စကန်းခံစစ်ပြင်ဆင်တာတွေအဆအဆုံးပြန်လို့ရပါသေးတယ်ဘလောက်တောင်လဲဆိုရင်စကန်းတွေကစကန်းအပြင်တော့မထွက်ကြလို့တစ်ဖက်အဖွဲ့အစည်းကစကန်းအဝင်ဝမှာမိုင်းလာထောင်တဲ့အထိနေနိုင်ကြတာပါစစ်ကြောင်းမှုကလည်းအဲ့ဒီလိုဖြစ်တွေထပ်မကြုံရအောင်အဖွဲ့တွေကိုစကန်းခံစစ်ပြင်ဖို့အရန်တွန်းအားပေးပါတယ်မှုကလည်းနေစဉ်ခံစစ်ပြီးစီးမှုကိုကျေနပ်နဲ့တင်ခိုင်းပါတယ်တနေ့တနေ့စခန်းခံစစ်ပြင်လာနေပဲအချိန်တွေကုန်ကြရတယ်ခံစစ်ပြင်နေဆိုတာလည်းပြီးတယ်လို့ကိုမရှိဘူးခံစစ်ပြင်လာပဲချိန်ပြီးလဲဆိုရင်စခန်းလာတိုက်တဲ့အချိန်မှာပြီးတယ်လို့ကျွန်တော်မှတ်သားပူပါတယ်ဝါခုတ်မြုပ်ခုတ်ပြီးစခန်းပပတ်လေရိုင်နေနေတဲ့ခြံစည်းရိုးတိုင်တွေကိုအစ်စ်လဲလဲရတယ်ကျစီးနေတဲ့ခြံစည်းရိုးတွေအစ်စ်ကာရံရတယ်စခန်းပပတ်လေခြံစည်းရိုးသုံးတက်ရှိတဲ့အတွက်တော်တော်ကိုအချိန်ယူပြီးပင်မန်းစွာနဲ့လှုပ်ကြရပါတယ်ခြံစည်းရိုးထိတ်တွေမှာလဲနှိုးစီကွက်တွေအသားဘူးအခွန်တွေကိုလဲခြံစည်းရိုးလူတိုးတဲ့အခါအတံမြည်ပြီးတော့ကြိုတင်သိရှိနိုင်အောင်စီမံကြရပြန်ပါတယ်ညောင်ချင်းတွေကိုလဲအစ်စ်ပြန်တူးဖို့ပြီးညောင်အစ်စ်တွေပြန်ဆိုက်ရတယ်ခြံစည်းရိုးသုံးတဲ့ကြာမြက်ပြောင်ရှင်းပြီးရေပြက်ချင်းတွေပြန်တူးကြရတယ်စခန်းပပတ်လဲမီတာတရာအကွာအဝေးထိကိုလဲပြက်ကွင်းမြေကွင်းကောက်အောင်ပြောင်ရှင်းကြရပါသေးတယ်စခန်းကန်စစ်ပြင်တာတကယ်ကိုပြင်ပန်းကြပါတယ်စခန်းပတ်လဲမှာလဲမိုင်းရံပေါ်တဲ့အတွက်မြုပ်ခုတ်ဝါခုတ်တာလည်းအန္တရာယ်များလို့လာပါတယ်မိုင်းပေါ်တယ်ဆိုလို့ကြောရအောင်မယ်တရက်တာညဘက်ကြီးစခန်းနဲ့ခလန်းလန်းညီအားနဲ့မိုင်းကွဲတာကြားရတယ်စစ်ကြောင်းမှုကလည်းမိုင်းတန်ကြားရတဲ့စခန်းတစ်ခုလုံးကအရာရှိစစ်သည်တွေကိုစခန်းပတ်ပတ်လည်းနေရာယူခိုင်းတယ်မိုးလင်းတဲ့အထိဘာမှမထူကြတော့မှတန်းဖြုတ်ပြီးညကမိုင်းတန်ကြားတဲ့နေရာကိုသွားပြီးရှင်းလင်းကြရပါတယ်အစားမိုင်းပေါ်တကိုင်းကျွတ်ကြလို့ကွဲတယ်လို့ပဲထင်လိုက်တာရှာရင်နဲ့မိုင်းခွဲတဲ့နေရာကိုရောက်တော့တေချာရှင်းကြတာပေါ့စောစောကထင်သလိုတော့တိတ်ကိုင်းကျွကြတာမျိုးမဟုတ်ဘူးတယောက်ယောက်နေမိတာလို့ယူဆရတယ်ဒါနဲ့နည်းနည်းသတိထားပြီးရှင်းရင်နဲ့ခွဲတဲ့နေရာနဲ့မလန်းမကန်းမှာလက်သေးတရားခံကိုသွားတွေ့ပါတယ်တရားခံကတော့ရှေ့ဘက်လက်တစ်ချောင်းပြတ်ထားပြီးအသက်ပြောင်နေတဲ့တဝက်ကြီးတစ်ကောင်ဖြစ်နေပါတယ်အစားတောက်ရှားပါတဲ့အချိန်ဆိုတော့ပျော်လိုက်တာဆိုတာပြောမနေပါနဲ့ဗျာကျွန်တော်တို့စကန်အရန်ငတ်ကြတော့မိုင်းရံပေါ်လို့ရှာစားရင်းနဲ့မိုင်းထိတဲ့စစ်တီတွေလည်းရှိတော့ဒီလိုပဲအငတ်ခံနေကြရတာပေါ့ဒါပေမဲ့ကျွန်တော်ကတော့အဲ့လိုအငတ်မခံစေချင်ဘူးအဲ့လိုငတ်ပြတ်တဲ့ပြဿနာကိုဘယ်လိုဖြေရှင်းလဲဆိုတော့မနေ့မိုးလင်းလာတဲ့စစ်တီတွေကိုတန်းစီလူစစ်ခက်စစ်စကန်ပြင်ဖို့အလုပ်တာဝန်တွေခွဲပြီးလိုက်တယ်ပြီးတာနဲ့ကျွန်တော်တယောက်တည်းဟင်းစားရှာထွက်ပါလေတွေ့ရမြစ်ချိုးတယ်တစ်စိမ်သီးကောက်တယ်ကောက်ကောက်ညွန့်ချိုးတယ်ကောက်ကောက်ညို့ဒိုင်းရင်ကောက်ညို့လို့လည်းခေါ်ကြပါတယ်။မိုးရှာတယ်။မိုးချင်းများတွေ့လို့ကတော့ပျော်လို့ကိုမဆုံးဘူး။မိုးဆိုလို့ပြောရအောင်မယ်။စစ်တပ်မှာမိုးစားမိလို့အစိတ်တောက်ဖြစ်ပြီးအသက်ဆုံးရင်ဘာအာမခံဘာပင်စင်မှမရပါဘူး။ခြေတန်းစခန်းကအရာရှိစစ်သည်တွေမိုးမစားဖို့အတွက်ကျင်းထဲနေစားတွေထွက်ပြီးလည်းညွှန်ကြားကြပါတယ်။ဒါကြောင့်ငတ်ပင်မဲ့လဲစားလို့ရမရဆိုတာလဲသတိထားဖို့လိုအပ်ပါလေ။ဒါပေမဲ့ရသမျှစားလို့ရတာအကုန်ရှာတယ်။စခန်းတစ်ခုလုံးစားစားလို့ရအောင်ကိုယ်တိုင်ရှာဖွေတယ်။ဘာလို့လဲဆိုတော့ကျွန်တော်မှလည်းရည်ရွယ်ချက်ရှိပါလေ။ကျွန်တော်တို့တာဝန်ကျတဲ့ကင်ပြင်းနဲ့စစ်စင်ရမိုင်းရံပေါ်တာဟုတ်။ဒ
တိုက်ပွဲဖြစ်လို့ထိခိုက်ဒဏ်ရာရတာထက်မိုင်းထိလို့ဒဏ်ရာရတာပိုများပါတယ်ကျွန်တော်စစ်တီတွေမှာမိသားစုတွေရှိတယ်အဲ့ဒီမိသားစုတွေဟာသူတို့လင်ယောက်ကြားတဲ့အကောင်အတိုင်းခြေလက်အင်ကအစုံနဲ့ပြန်လာနိုင်အောင်နေ့စဉ်နဲ့အမျှဆူတောင်းနေကြတာကျွန်တော်သိတယ်ဒါအပြင်ဘိုးကြီးရေဘိုးကြီးတပည့်ကိုအပ်လိုက်ပြီးတော့ဘာမှမဖြစ်အောင်ဂရုစိုက်ပြီးတော့မလိမ္မာလို့ကတော့စောသားစောနောဆိုပြီးတဖွဲ့ဖွဲ့မှားလိုက်တဲ့သူတို့ဇတိတွေစကားကိုကျွန်တော်အလေးထားတယ်။ဒါကြောင့်စစ်တီတွေကိုဘယ်အကြောင်းနဲ့မှထိခိုက်တာမျိုးကျွန်တော်မဖြစ်စေချင်ဘူး။ကျွန်တော်ကအဲ့ဒီအချိန်မှာမိဘမရှိတော့တဲ့အချိန်ပြောရရင်တကောင်ကြွက်ပေါ့ဗျာ။ဘာအနောင်ဖွဲ့မှမရှိဘူး။ကျွန်တော်တခုခုဖြစ်သွားလို့ရှင်ယူကျုံမရဖြစ်မဲ့မိဘတွေမရှိတော့ဘူးလို့ခံယူထားတဲ့အချိန်ပေါ့။ဒါကြောင့်တခုခုဆိုရင်ကျွန်တော်ပဲအဖြစ်ခံမယ်လို့ဆုံးဖြတ်ထားလို့ပါ။ကျွန်တော်ကလည်းခက်ရွရွပြဒီရသားကျွန်တော်အဲ့ဒီလိုအပြင်ထွက်ရင်းနဲ့တစ်ဖက်အဖွဲ့စီတုံးနေကြဖြစ်တဲ့ဖြက်လန်းတနေရာတွေ့ရှိရအောင်သတိထားလိုက်မိတယ်။သွားတဲ့ခါတိုင်းအဲ့ဒီနားရောက်ရင်ဒီလန်းကဘယ်ဟိုများပေါက်တာလဲဘယ်အဖွဲ့တွေများနေတာလဲဆိုပြီးတော့စူးစမ်းကြည့်ပေမဲ့မိုင်းရန်ပေါ်တော့မသွားရခဲ့ဘူး။ဒါမှမဟုတ်တခုခုလုံအောင်မယ်ဆိုတဲ့စိတ်ကိုထိမ့်မရခဲ့ဘူး။အဲ့ဒါနဲ့ပဲနောက်တစ်ခေါက်သွားလို့အဲ့ဒီနားရောက်တော့ဇာရွက်တရွက်ပေါ်မှာစကားပြောစက်လိုင်းလုံးတွေစက်ခေါ်ရင်းနဲ့ဆက်သွဲပါဆိုတဲ့အတိတ်ပဲကိုရေးပြီးတွက်ချထားတယ်။သူတို့ဖြတ်သွားလို့အဲ့ဒီစာရွက်လေးတွေ့ရင်ဆက်သွဲလာအောင်ရည်ရွယ်ပြီးလုပ်လိုက်တာပေါ့။တယောက်တာနဲ့ဆက်တလုံးကိုစာရွက်ထဲကလိုင်းလုံးနဲ့ဖွင့်ထားလိုက်တယ်။ဆက်သွဲလာရင်သိအောင်ပေါ့။တကယ်လေသူတို့ဘက်ကဆက်သွဲလာတယ်။ညနေပိုင်းလောက်ဖြစ်မယ်။စကားပြောစက်ကနေစကားသံထွက်လာတယ်။ပြန်လွှားတန်ကောင်းလာပြန်လွှား။ချာချာချင်းတော့နည်းနည်းကြောင်သွားတယ်။ပြီးမှသတိရလိုက်တယ်။ဟာဒီကောငါရေးထားတဲ့ဆရာထဲကအခေါ်ပဲဟာတကယ်ဆက်သွေတယ်ဟာဆိုပြီးတော့ပြန်တော့တန်ကောင်းနဲ့ပေါက်ပါဆိုပြီးအပြန်လန်အဖွဲကြသွားပါလို့လေအဲ့ဒီမှာပဲကျွန်တော်နဲ့သူတို့အဖွဲတွေဆက်ထဲမှာပဲပြောကြဆိုကြနဲ့အရင်ချင်းနှီးသွားတယ်သူတို့ကလည်းကျွန်တော်ကိုခင်ကြတယ်ဆက်ထဲမှာတော့ဗီဒီယိုသချင်းလေးတွေဖွင့်ပြကြတယ်ကျွန်တော်ကိုခေါ်လာတော့ရောက်ဖားလို့တင်းတင်းနှီးနဲ့ခေါ်ပါတယ်အမြင်နဲ့လည်းစကားတွေပြောပြကြတယ်ဗျကျွန်တော်စခန်းရှိမှာရက်ထားတဲ့ဒိုးစားအပြက်ကြီးကိုသူတို့ငားချင်တဲ့အကြောင်းပြည့်ရင်လည်းပြင်ပြီးငှားကျင်ကြောင်းကုန်ကြစိမ့်နဲ့စီဘူးကအဆပ်ပေးမယ်ဆိုတဲ့အကြောင်းသူတို့ရွာတွေကိုလက်ဖောက်ပေးခြင်းလို့ဖြစ်ကြောင်းကြားရတော့စိတ်မကောင်းဖြစ်မိပါတယ်သူတို့လည်းသူတို့နေမည်သူတို့ဒေသကိုဖွံ့ဖြိုးတိုးတက်စေချင်ပါပဲလို့တွေးမိတယ်အဲ့လိုနဲ့တရက်ကြကျွန်တော်တို့အပြင်မှာစုံမယ်ဆိုပြီးတော့ပြောလိုက်တယ်အရင်လည်းရင်းနှီးနေတော့တကယ်ကိုအပြင်မှာတွေ့ပြီးရင်ခင်မင်ခြင်းနဲ့အတွက်အရေးဆုံးပြီးပြောလိုက်တာပါသူတို့ကလည်းဝမ်းသာအားရပဲလက်ခံတယ်။တွေ့တဲ့အခါကျရင်လိုက်နာရမယ့်စီကံချက်လေးတွေတော့ကြိုပြီးတော့သဘောတူချမှတ်ထားလိုက်တယ်။တနက်တည်းယူမလာရဘူး။ယူမယ်ဆိုရင်လည်းတက်ဆောင်သဘောမျိုးနဲ့တလက်လောက်သာယူခဲ့ရမယ်။လာတွေ့တဲ့အင်အားကိုလည်း၅ရောက်ထပ်မပူစေရဘူး။အဲ့ဒီလိုနှစ်ဖက်သဘောတူပြီးတွတ်တွေ့ကြတယ်။ကျွန်တော်ပါလူ၅ရောက်နဲ့ပစ္စတိုတလက်တွေ့ရင်မိဖြစ်ဆွေဖြစ်ပေးဖို့စားစရာလေးပါလိယူမယ်ဆိုတော့ကျွန်တော်ကပေးစရာဆန်ပိုးတို့ပဲပိုးတို့တွေပဲရှိ။အဲ့ဒါတွေပဲယူသွားတာပေါ့ဗျာ။လို့စီလေးလင်းကားလုံးထက်ယူသွားလိုက်တယ်။တွေ့လဲတွေ့ရောကျွန်တော်လန့်သွားတယ်။ငါတို့မှားပြီလို့လဲတွေးမိတယ်။သူတို့လာတဲ့အင်အားကမျက်မြင်ခံမှန်းကြည့်ရသလောက်ဆိုအယောက်20လောက်ရှိမယ်။တနက်တွေကလည်းအယောက်တိုင်းမှာပါတယ်။ဆက်သွေးရည်သက်တွေဆိုလဲတိုင်ရှည်ကြီးတွေနဲ့ကျွန်တော်တွေးတယ်မှာဒီတစ်ခါမှမသေးရင်မသေးတော့ဘူးလို့တွေးမိတယ်။ဒါပေမဲ့အဲ့ဒါကျွန်တော်တို့ပူကောင်းလို့တော့ဖြစ်သွားသေးတယ်။ကျွန်တော်တို့ကစီကံကိုတကယ်လိုက်နာပြီးဂရိတီရဲ့လို့သူတို့သဘောပေါက်သွားတယ်။ပူယုံသွားတယ်။သူတို့ဂရိမတီလို့ဖြစ်သွားတဲ့အတွက်လဲကျွန်တော်ကိုဖတ်ရက်ပြီးတော့တောင်းပန်တယ်။ရောက်ဖာငါမိတ်ဆက်ပေးမယ်ခဏဆောက်ဆိုပြီးတော့သူတစ်ပည့်တယောက်ကိုကင်းရင်လို့လှည့်ပြောလိုက်တာတွေ့ရတယ်။သူစကားဆုံးတာနဲ့သူပြောလိုက်တဲ့ရဲဘော်ကမိုးဘော်ကိုတနက်ထောင်ပြီးတော့သုံးချက်ပြစ်ဖောက်လိုက်တယ်။တနက်ပြပောက်ပြီးမိနစ်ပိုင်းတော့ပဲကြာမှတင်တယ်နောက်ထပ်အင်အားနှစ်ဆလောက်ထပ်ရောက်လာတယ်သူကရောက်ဖက်ဒါငါတို့တက်ခွဲမှုကြီးဟိုဘက်ချမ်းမှနေတယ်ငါအထူးတက်ခွဲမှုငါတို့ဖွဲ့ရဒီဘက်ချမ်းမှနေတယ်သူစီလာလဲဖို့လဲကျွန်တော်ကိုခေါ်တယ်ဘာမှမဖြစ်ဘူးလဲအာမခံတယ်ပြန်ကန်ဒီကြတော့ပါလာတဲ့ဆန်တွေပဲတွေနှုတ်စီတွေပေးလိုက်တယ်သူတို့ကလည်းကျွန်တော်ကိုတောင်ရဆန်တွေဝတ်သားတွေကွန်တီကွန်ရစိလိကအစားပြန်ပေးကျွန်တော်ညီကိုတွေလိုဖြစ်သွားတယ်ဗျတကယ်မိသားစုတွေလိုဖြစ်သွားတယ်သူတို့နဲ့ခင်မင်ခွင့်ရတဲ့အတွက်ကျွန်တော်အဖွဲ့ကြီးအများကြီးအဆင်ပြေလာတယ်ဈေးမှချင်းကွတ်တက်ကိုမမာတော့အဲ့လိုမှားရင်အရေးအတွက်ရော့ရက်ကြတယ်ဈေးကြီးတယ်အဲအကြောင်းသူတို့ကိုပဲမှားတယ်
今天买的，特别看到说今天我自己要的。现在没要的便宜，现在哪里买不一样的了？今天我来对待，今天我买新的，三步路、八步路里边比的，然后要不要你把这个？没有比的，没有老板，那比的我来安排哪办呢？没有比的里的，我上来弄路吧，所以天大下来提，今天要交给他。သူတို့နဲ့ခင်ပြီးနောက်ပိုင်းကျွန်တော်စခန်းကနေသွားတဲ့လမ်းကြောင်းတစ်လျှောက်ကသူတို့ထောင်လာတဲ့မိုင်းတွေကိုပြန်ပေါ်ပြီးတယ်ကျွန်တော်လူတွေအရင်လိုမိုင်းအန္တရာယ်မဖြစ်တော့ဘူးပေါ့ဗျာညဆိုရင်ကျွန်တော်တို့ကင်းဆောင်တဲ့အခါနိုင်ချင်းလိုက်တုံးတွေခောက်ကြတယ်အဲ့ဒီလိုခောက်တိုင်းစခန်းနဲ့သူတို့နေတဲ့နေရာကတိတ်မကိုရောနားတွေညီးပြီးအိတ်များကိုထင်ပါလေဗျာရောက်ဖရာမင်းတို့အဖွဲ့တွေကင်းဆောင်ရင်ဝါးတွေမခောက်ပါနဲ့နားညီးလို့ပါကင်းလည်းမဆောက်ပါနဲ့တော့ငါတို့ကိုတိုက်ခိုင်းရင်ပြောပါမယ်အဲ့လိုလိုအထိကျွန်တော်တို့နားလည်မှုတွေရခဲ့ကြတယ်တကယ်လဲသူတို့ကိုပြစ်ခိုင်းပြီဆိုကျွန်တော်ကိုဆက်သွဲလာတယ်ရဖရင်ငါ့ကိုမင်းတို့နဲ့တိုက်ခိုင်းနေတယ်မင်းကညာဘက်ပြစ်ငါကဘယ်ဘက်ပြစ်မယ်ဆိုပြီးလှုပ်ခဲ့ကြဘူးပြစ်ပြီးရင် तू ကလည်းသူ့လူကြီးကိုတရင်ပို့တယ်ကျွန်တော်တို့အဖွဲ့သွားစော်ပြီးပြန်လာပြီကျွန်တော်ဘက်မှာထိခိုက်တာမရှိဘူးကျွန်တော်တို့ကလည်းကျွန်တော်တို့လူကြီးကိုတရင်ပို့တယ်ကျွန်တော်တို့စခန်းတော့လာပြစ်ခံရတယ်ကျွန်တော်တို့အဖွဲ့တွေပြန်ပြစ်တယ်ကျွန်တော်ဘက်ကတော့ထိခိုက်ကြဆုံးတာမရှိဘူးနှစ်ဖက်စလုံးဒီလိုမျိုးအလုပ်ပြကြတယ်။ကဲနှစ်ဖက်စလုံးဘယ်လောက်အဆင်ပြေလိုက်လဲ။အဲ့ဒီစကန်ကနေကျွန်တော်6လလောက်တောင်းဝင်ထပ်ဆောင်ပြီးတော့နောက်တန်းပြန်ရမယ်ဆိုတော့နှုတ်ဆက်ကြတာပေါ့ဗျာ။အခုလိုမိသားစုတို့မြတ်ခင်မင်းရင်းနှီးပြီးမှပြန်ခွဲရမယ်ဆိုတော့စိတ်မကောင်းဖြစ်မိတယ်။မနေ့ပြန်ပြန်မယ်ဆိုဒီလိုညမှာစကားတွေပြောဖြစ်သေးတယ်။ကျွန်တော်ကိုရောက်ဖရင်မနေ့ပြန်ငါခွဲသားလာပေးမယ်။လမ်းမှာစားလို့ရတာပေါ့။မင်းကနောက်ဆုံးကနေသွားငါလမ်းပေါ်တက်ခဲ့မယ်။နောက်နေ့နေထွက်တော့ချိန်ထားတဲ့နေရာအထိသူမရောက်ခဲ့ဘူးကျွန်တော်ကင်ထားတဲ့စကားပြောဆက်ကတိုင်ချီကိုအသေးရောက်လာတဲ့တက်ကိုပေးလိုက်တော့ကျွန်တော်မှတိုင်တူလေးပဲတတ်ထားရတယ်ဆက်တဲ့ကနေသူအော်ပြောရတယ်ကျွန်တော်တို့ဘက်ကကြားရတယ်ကျွန်တော်ပြန်ပြောနေရရတော့သူမကြားရဘူးထင်ပါလေဗျာရောက်ဖရာငါနောက်ကျသွားတယ်မင်းတို့တခါလဲစားလို့ရအောင်ငါချက်နေလို့ပါငါတောင်းပန်ပါတယ်ကွာမင်းတို့ဘယ်တော့လာအောင်ပါလဲလာရင်ငါဆက်နာမည်နဲ့ခေါ်ကွာငါစောင့်နေမယ်ဆိုတော့ဘောကြီးပိုင်းစကားတန်ကိုကျွန်တော်ခုချိန်ဒီမမေ့နိုင်သေးပါဘူးကိုသားဟင်းလေးလက်မှာကရင်စိတ်မကောင်းဖြစ်နေရှာပဲပုံမျိုးလုံးနဲ့မြင်အောင်မိတယ်သူတို့ခံယူချက်ကသူတို့ဒေတာသူတို့လူမျိုးကိုကာကွယ်ကြဖို့ပါကျွန်တော်ခံယူချက်ကကျွန်တော်စစ်တီတွေမိသားစုတွေစီအနေနဲ့တစုံတရာမဖြစ်ပဲစုံစုံလင်းလင်းပြတ်ခေါ်သွားနိုင်ဖို့ပါအဲ့ဒါကြောင့်ကျွန်တော်ဤမျိုးစုံသုံးပြီးကာကွယ်ရမယ်တောင်းရှိပါတယ်သူတို့မှလည်းအဲ့ဒီလိုကာကွယ်ရမယ်လို့ခံယူထားတာသိကြပါတယ်ကျွန်တော်တို့အချင်းချင်းဘာရန်စမှမရှိထားပါဘူးကျွန်တော်တို့မိတ်ဆွေဖြစ်ခွင့်ရှိရတယ်ဘာလို့ရန်သူလောက်ကြမှာလဲဗျပြောချင်တာကခေါင်းဆောင်တယောက်ရဲ့လုပ်ရည်ကိုင်းရည်တွေဟာလောင်းငယ်သားပေါ့အများကြီးတက်ရောက်ပါတယ်ရေပြင်တမှုတွေအနေနဲ့တေချာဆုံးဖြတ်ဖို့လိုနေပြီဗျလောင်းငယ်သားတွေရဲ့ဘဝတွေမိသားစုတွေရဲ့ဘဝတွေဟာခေါင်းဆောင်တွေရဲ့လက်ထဲမှာပါကိုအတွက်တည်းမကောက်ကိုလောင်းငယ်သားတွေအတွက်ပါအရင်ရေးကြည့်ပါမယ်ကျွန်တော်ဒီအကြောင်းပြောနေရင်ねကျွန်တော်ရဲ့တချင်ကရောက်ပါရီကိုသတိရမိပါသေးရဲ့ဗျာကျေးဇူးတင်ပါတယ်